အိန္ဒိယနိုင်ငံမွန်ပိုင်းမြို့မှာမိုးသည်ထန်စွာရွာသွန်းခဲ့ပြီးနောက်အဆောက်အအုံတစ်လုံးပြိုကျခဲ့ရာတည်ဆုံးခဲ့ရသူအရေအတွက်မှာ33အထိမြင့်တက်ရောက်ရှိလာပြီလို့စက်တင်ဘာလ1ရက်နေ့ကသိရပါဗျ။ဩဂတ်စ်လ31ရက်နေ့ကဖြစ်ပွားခဲ့တဲ့အဲ့ဒီအဆောက်အအုံပြိုကျခဲ့မှုအတွင်းတည်ဆုံးခဲ့ရသူအနည်းဆုံး18ဦးရှိတယ်လို့သက်ဆိုင်ရာအာဏာပိုင်များကအစောပိုင်းမှာသတင်းထုတ်ပြန်ပေးခဲ့ပေမဲ့အခုအခါမှာတည်ဆုံးသူအရေအတွက်ဟာ33အထိမြင့်တက်ရောက်ရှိလာခဲ့တာလည်းဖြစ်ပါဗျ။အဆောက်အုံရဲ့အပြည့်အစည်းများအကြားအသက်မသေးသူများကိုကယ်ဆယ်ရေးအဖွဲ့သားများနဲ့မိသက်သမားများကလိုက်လံရှာဖွေနေကြပုံနေနဲ့အပြည့်အစည်းများအကြားတည်ဆုံနေတဲ့ရုပ်အလောင်းများကိုတည်ထုတ်နေကြပုံတွေကိုလည်းနိုင်ငံတကာသတင်းရုပ်သံနဲ့သတင်းတပ်ပုံများမှမြင်တွေ့နေရပါတယ်။မွန်ပိုင်းမြို့မှာအဆောက်အုံပြိုကျတဲ့ဖြစ်ရပ်ဟာဖြစ်ရိုးဖြစ်စဉ်ကိစ္စတစ်ခုလိုဖြစ်နေပြီးအထူးသဖြင့်မုတ်တုံရာသီဖြစ်တဲ့ဂျွန်လနောက်ပိုင်းမှစက်တင်ဘာလအတွင်းမှာမိုးသည်ထန်စွာရွာသွန်းမှုများကြောင့်ကြန့်ခိုင်မှုအားနည်းတဲ့အဆောက်အုံများဟာပြိုကျလေ့ရှိတယ်လို့လည်း AFP သတင်းမှဖော်ပြထားပါတယ်။မိုးသည်ထန်စွာရွာသွန်းမှုများကြောင့်ပြီးခဲ့တဲ့ရပိုင်းအတွင်းကမွန်ပိုင်းမြို့တလွားနဲ့အနီးဝန်းကျင်နေရာများမှာရေလွှမ်းမှုများစုစုဝါးဝါဖြစ်ပွားနေခဲ့တယ်လို့လည်းသိရပါဗျ။